Alam mai mengapa? Yuki mesti ye Facebook ne YouTube channel kali jujur pada. Uyapa belum piye buat kali tapi ni bibu cincal out deh cing. Lama yang di Premier League buat ni sabuk kali September seni yang ni masa macam pi deh cang. Adi buat ni mesti time ni mah England belum kelat di tu. Tujuh belas transfer makan malu ada kesal malu gua wayu bo pi seni babi. Di mana jenar tensa beji naga ro Chelsea tengye transfer cawma. Tujuh belas Chelsea ga di ni nuya di mah kesal malu ni aku soji deka kotar apa. Hakang siye ne Timo Werner ba. Ke quality player ni aku kotar biro mah. Nau tek kesal malu tiaw yau labu sahun ni be time dat ku tijan ni apa. Terus uyapa Champions League gua wing kesal ni deh cing. Nau Afrika do Premier League buat ni deh jadi tengye deh cing mah. Chelsea ba ga apyang shui zikwa gu concentrate mlo nai de chay ma. Chelsea ga apyang shui gu tete wunwen lo shamu mshi bime gu apyang shui ya di tige le sa de chay bolo mwe de jatwa de chay ma. Chelsea ba ga gza ma re gu sa bido se wun zamu de shila babi. Soro ay te ma Chelsea ga be gza ma re gu lo jini ba le. Chelsea di ne ne nama de main priority pie. Nuya di de shao lo ma pie ma ta ni de kai hava su de di lunge gza ma li ba. Baya li ba gu sin ye gza ma pie de tu gu. Chelsea berkata sebenar ni sebab apa le? Kami aku lalu zaman tu ga Chelsea yang mati di ga tangkap pihaknya. Lamba kurang piutara media ni ne sondu gede dengan ni turun mianma. Pihaknya report ni mah kai hawa ye piang shui pira ne turut cha piang shui di gusar tai lom ibu. Kami kata ga eri piang shui mah bayar lima gusen ye CEO kurang ga. Chelsea go kuasa ni tetan piya me pang kuasa tetan no. Kuasa tetan mabih milai lu ya bisu biro. Dari be change out hari tu ya lebya. So Chelsea ga sobai nonga kuasa tetan ni terbaut dua ya hari. Rama ni apa gue sanya terbaut ni muzare. Ngan ni sajau si de sajau cume atan nasebe si de. Di zaman kuin leh zaman ku kobo oke ni de cima. Bayar lima gusinga. Cemian lu wengun mayar ekamat turut dijabau songsho yaram betu go. Piang shui ji miu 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 luji ne. Aiga sabi lo bayar lima gusine Chelsea jama. Suenya muka unggoyin pi ni bermain, lawa aku terbaut ni mu maya debut pi ni de. So Chelsea baga nasib pi ni ni piang shui belau tishim le, lewa aku sen tahu taraga yo belau le. Kau jenar roti taraga, konsep tetan mah Chelsea baga nasib pi tabi lo, bayar lewa aku senga kuze tetan tahu tarre, dah alun ti tabi dah ba. Kami aku lewa aku senga lawa mah show bebu, kuze tetan ya mah yau me, kuze tetan me yau, lawa mah yau mu sobi lo nasib si di tingkan tarre. Bayar lewa aku senye di CEO kurangka. Confirm lo tarik. Zama kurang aro, tinggal piang jenis, tua kua jenis lo biar tarik cima. Chelsea baga, eh cima mape ini tu macam mulu biar tarik. Soro di tu kan, nama dia tak kah macam Chelsea tu akan kiri si de. Soro Chelsea tembak kah ciri kama. Luya di zikwa mak zama tu gu koyu bo. Lo sah ni cima. Tapi malay lo kah la zama ni zama tu gu le tu shinto ni ar cima. Tu ma waya me ni ari ajam ni ar biar. Bayar lima gusin ye kai hawa dia uteh mabu tu ma tau mak zama waya me. Kuen le zama waya me. Fans leh wayang mepin, kudu maba wayang mesor. Ni aso madruk, lu wayang mek hama Chelsea baga piang shui mak. Zaman tiaw kene ku, mui miaji duru matau jine ni ta. Taja piang shui ga malu abeh ne cangjar. Kalau dah Chelsea baga position nak kulau dah wayang mesor ini, tijarai kai hawa situation ga bi duaan jabi. Tapi kata ga Chelsea baga wayang mek zaman ini mian ni de. Kulau zeh mak kai hawa situation ga dulur dulur ne pin ni de cima. Bayar lima gusin garo apa piu tabi dah. Cuma Chelsea tuan naute diga pih mati kugaro penau kanlu pih panciwe gudjau koni de. Cuka juru balik buat mapia tagere cizuan de gudjibiro uva hantane buat mana Manchester United buat mapia tagere cizuan de gudjibiro Rigelangu kauja bahasa biro Chelsea bide dega terdudu ne tangso ni de. Digama ka atta nsetong ni bersih de pikele La Liga ye kauju penau kan pih tama kan thaya de. Sebi ya ye penya tau bernapa mang apan tang kesana ini. Real Madrid pakale nsetong ni sih de tu gu Florent Mandine. Marcelo Shido jauh tu gua tua kau kau pemain, tapi right price lu biar tarik. Right price so yang biar suai jika pound tanah sini tanah dong sejarah mampu. Tu gua lu jenak lah tema di Chelsea gale line ni deh, cie Napoli gale line ni deh. Napoli bagale tu gua tenang korai cie mah Chelsea ni ne pajak di ramah gua makoja lembu. Nama lembu. Gu lampai ya situation gua roti jarah English ramah ni ber lu jenak. Terus banchi gua mah chi gua pilih deh. Cewek aku lalu sebab jono report itu ramai macam caw sengatan itu baru tuh tabi lo, posu jero, tercah bonus tu baru tuan nampak sengatan tanah segala thalai ame gue ya. Dan last ane jama Chelsea baga, liu itu baru tuh dia tu ni mudah low ni resobi lo. Report itu ramai macam popiah thalai di ga close tu rolip ni bi gue ya. Di jalan macam Chelsea baga di cewek ya biang shui mah macam macam kakek ini piye piye tua gaya. Juventus ke Sandro gubir matan itu lo jono Rigelan ne, nanti awak ada Tagliafico bodu option tunggu guru di plan B pih tu tarar eh, nama nama ti ni ne cewek a, nama ti pih ne lo, dekelo cewek gule kome,
ခိုင်ဟာဘက်ကိုလည်းခေါ်မယ်ဆို140 150လောက်ဖြစ်နေတယ်ဆိုတော့နောက်ထပ်ကစားမတွေကိုခေါ်ပါမလားဆိုတော့အခုလောလောဆယ်ကြည့်ရချိန်မှာ Chelsea အနေနဲ့နောက်ထပ် address လုပ်တဲ့နေရာက center back Chelsea ဘက်ကဘိုးနောက်ခံလို့ဖြစ်ကြည့်တဲ့အထက်မှာအင်္ဂလိပ်ကစားမတွေကြီးအဓိကကြည့်တယ်ဗျနံပါတ်1 John Stones ပါ Manchester City ကနေရောင်းဖို့ပြင်ထားတယ်သူကပေါင်တန်း20နဲ့တန်း30ကျားလောက်ပဲရှိတယ်25နှစ်ပဲရှိတယ်အင်္ဂလန်လေဝဲစင်ရဲ့နောက်ခံလူဖြစ်ပေမဲ့အခုလောလောဆယ်မှာခြေစွမ်းကျနေတဲ့အမားယွင်းတွေကြောင့်ဖတ်ကွာဒီယိုလာအသင်းမှာနေရာမရဘူး။နောက်တစ်ယောက်ကတော့ Louis Dunk ပေါ့ Brighton မှာကစားနေတဲ့ကစားမအသက်28နှစ်ရှိပြီးတကယ့် Center back proper strong center back တယောက်ပါ။ဆိုတော့ Louis Dunk က28နှစ်ရှိပြီးဒီကစားမကို Brighton ကတန်း40တတ်မှတ်ထားတယ်။နောက်တဲ့တယောက်ကတော့ Ben White ပေါ့အသက်22နှစ်ပဲရှိသေးတယ်။သူလည်းနောက်ထပ်အင်္ဂလန်ကစားတော့မှာပဲပြီးခဲ့တဲ့ရာသီမှာ Leeds United ကိုငားသွားကစားခဲ့တယ်။ဒီ Brighton ကိုပြန်လာပြီး Leeds ကသူ့ကို18တန်း plus အပူစုကြီးပါညာနဲ့ကမ်းလှမ်းပေမဲ့ Brighton ကအခု Manchester United တို့တခြားကလပ်တွေပါစိတ်ဝင်စားတဲ့အခါ Liverpool တို့ပါပါဝင်တဲ့အခါမှာတန်း90တတ်မှတ်ထားတယ်။ဆိုတော့အခုလောဆယ်မှာ Stone ရဲ့ Louis Dunk ရဲ့ Ben White ရဲ့ဒီ3ယောက်စောပိုင်းမှာစိတ်ဝင်စားတဲ့တော်မှာ Jose Jimenez ရှိသေးတယ်။ဒီ Atletico Madrid ရဲ့ Uruguay နောက်ခံလူသူကတော့အသက်25နှစ်ရှိပြီးတကယ့် International အဆင့် level ရှိတဲ့တကယ့် strongproper defender ပဲသူကအချမ်းပရန်အရန်ခံတယ်အပေါ်ဘောအောက်ဘောအရန်ကောင်းတယ်ဗျဟီမီနက်ပါဝါလည်းရှိတယ်ဒါဟီမီနက်ကိုတော့25နှစ်ပဲရှိသေးတယ်ဒါပေမဲ့ဒီကစားမရဲ့တန်ကြီးကတော့ယူရိုတန်း80လောက်ရှိတယ်ဗျတော့သူရဲ့ရိုကြီးစာချုပ်ကများတယ်ခုနအင်္ဂလန်ကစားမ3ယောက်ကတော့ဒီ Stone ကတော့20ဒါပေမဲ့ reliable သိမ့်မဖြစ်ဘူးဗျအမှားယွင်းနေများတဲ့ခါသူရဲ့ career ကလည်းအဲ့လောက်ကြီးမဟုတ်တော့ဘူးချိန်ထဲမှာ Louis Dunk ကလည်း28နှစ်ရှိပြီတကယ်ရော Chelsea နောက်တန်းကိုဦးဆောင်နိုင်ပါမလားလက်ရှိရှီရင်းစဲမှာဒီ Christensen တို့ Zuma တို့Tamori တို့တစ်ဖက်ကရူဒီဂါတို့တဲ့ကိုပူကောင်းပါနောက်တစ်ယောက်က Ben White Ben White ဆိုတာကလည်းအခု22နှစ်ပဲရှိသေးတယ် Championship မှာပဲသူ့ရဲ့အစွမ်းအစပြထားတာဗျာဒီ Premier League လို့အဆင့်တန်းမျိုးမှာသူပြသနိုင်မှာတော့ဒီကစားမ3ယောက်ကို Chelsea ခေါ်ဖို့အတွက်အရန် risk များနေတယ်ကျွန်တော်ဒါဆိုရင်မဖြစ်မနေတယောက်ခေါ်မယ်ဆိုရင်တော့အဲ့ကစားမတွေထက် RB Leipzig ရဲ့ Champions League မှာခြေစွမ်းပြနေတဲ့ Dior Upamecano ပေါ့ရောဂျီစာချုပ်က42တန်းနဲ့55တန်းကြားပဲရှိတယ်အလုံးစုံမှာယူရိုတန်90ပဲရှိတယ်2022မှာကုန်မယ်ရော်ဂျေးစာချုပ်တိုင်းပေးနိုင်လို့ရှိရင် Leipzig ရဲ့ကစားမတစ်ယောက်ကိုရနိုင်တယ် Leipzig ကိုသူတို့ Timo Werner ကိုရထားပြီးသားဘာကြောင့်အဲ့ကစားမကိုမလိုက်တာလဲဆိုတော့ Jimenez ကတော့ပိုကောင်းတဲ့ကစားမဖြစ်ပေမဲ့ဈေးအရန်ကြီးမှာဖြစ်တဲ့ကြောင့် Chelsea နဲ့လက်ရှောင်ကောင်းလက်ရှောင်နိုင်ပေမဲ့ဒီ Dejo Upamecano ကိုခေါ်တဲ့နေဗျာဒါပေမဲ့ခုလောဆယ်မှာ John Stones ရဲ့ဒီ Louis Dunk ရဲ့ Ben White ရဲ့ဒီကစားမ3ယောက်က Chelsea ရဲ့ radar ထဲမှာရှိနေတယ်ဒါ center back ပေါ့ကွင်းလယ်မှာဒီကြားထဲမှာ Declan Rice ကျွန်တော်တို့အတောက်လျှောက်ကြားနေရတဲ့ Declan Rice ဟိုလောလောကဆိုရင် Michy Batshuayi ရဲ့ Ross Barkley ရဲ့ပေါင်းပြီးတော့ Declan Rice ကို West Ham ကိုကမ်းလှမ်းခဲ့တယ် West Ham ကငင်းလိုက်တယ်ဆိုတော့ Declan Rice ကိုအခု West Ham လိုချင်တဲ့ဒီ Ross Barkley နဲ့ကမ်းလှမ်းပြီးတော့ငွေသားတချို့နဲ့ထပ်ကမ်းလှမ်းဖို့လှုပ်ထားတယ်ဒါပေမဲ့အခုလောလောဆယ်မှာ West Ham ဘက်ကစောပိုင်းမှာတော့တန်း90နဲ့ကမ်းလှမ်းဖို့လည်းငင်းထားတယ်ကစားမ2ယောက်နဲ့ကမ်းလှမ်းဖို့လည်းငင်းထားတယ်သူတို့ကတန်း80လိုချင်တယ်တော့နေရာတိုင်းမှာကဈေးအရန်ကြီးနေတယ် Chelsea ပြဿနာကနောက်သူတို့နောက်တစ်ယောက်ကြည့်ထားတာကပြင်သစ်ကလပ် Lyon ရဲ့ Hassan Aouar ပေါ့ Aouar ကတော်တော်လေးကိုကောင်းတယ် Juventus နဲ့ကစားခဲ့တဲ့ပွဲရော Manchester City ကိုနိုင်ခဲ့တဲ့ပွဲမှာလည်းတော်တော်ကိုကောင်းတယ် Hassan Aouar ပေါ့ဒါပေမဲ့ဒီကစားမက65တန်းလောက်ရှိတယ် Chelsea အနေနဲ့ suit တော့ဖြစ်တယ်ဒါပေမဲ့ Chelsea လိုချင်တဲ့နေရာမှာကစားပါမလား။ဒါကြောင့်လဲဆို Chelsea ကအခုမှ Angolo Kanté တို့ဘာတို့ကိုထုတ်ကောင်းထုတ်နိုင်နေတာလက်ရှိအနေထားပေါ့။အဲ့တော့ Chelsea ဘက်ကဒါအခုလောလောဆယ်မှာကြည်တာနော်ကျွန်တော် position ကတိုက်စစ်ကလွဲရင်တောင်ပံနေ center back တွေ left back တွေသူတို့အားလုံးကြည့်ပြချင်မှာသူတို့နောက်ထပ်အဓိကတနည်းအကြံသေးတယ်အဲ့ဒါကဂိုးသမားအခုလိုမျိုးGianluigi Buffon လို့ Gunwin Goldma ကြီးတယောက်ကသာပိုင်ဆိုင်ခဲ့ရင် Chelsea အနေနဲ့ဒီပြဿနာတွေဘာမှမရှိဘူး Patter Chetta အသက်ငယ်သေးခဲ့ရင် Thibaut Courtois တာအသင်းမှာဆက်ရှိခဲ့ရင် Chelsea ဟာဒီဘက်နှစ်တွေမှာ Goldma နဲ့ပတ်သက်လို့ရှိရင် Chelsea ဟာအမြဲကန်ကောင်းပါတယ်ဒါပေမဲ့ Kepa Arrizabalaga ကစပြီးတော့ Chelsea ဒုက္ခရောက်နေတာဆိုတော့အခုလောလောဆယ်မှာသူတို့နံပါတ်1ထားတဲ့ Goldma က Yann Oblak ပါ Oblak ကိုတိုင်းအသက်28နှစ်ရှိပြီး9နှစ်စာချုပ်ချုပ်ထားတယ် Champions League ကထွက်ပြီးတဲ့အချိန်မှာသူကိုယ်တိုင်ဝန်ခံထားတယ်ဒီ Atletico Madrid နဲ့သူ့ရဲ့အနာဂတ်ကိုပြန်လဲစဉ်းစားသုံးသပ်နေပြီလို့သူပြောထားတယ်။ Yann Oblak ကိုရော Chelsea ဘက်ကရောဝယ်နိုင်ပါမလား။ Euro 120ရှိတယ်၊ Pound 109တန်းရှိတယ်။ရောကြီးစာချုပ်ရမှာရောင်းမှာ။နောက်တစ်ယောက်ကတော့သူ Nick Pope ပေါ့။ Nick Pope ကတော့ Van Lee ကမရောင်းဖို့လုံးဝအစီအစဉ်မရှိဘူး။ဒါပေမဲ့ Pound 90ဈေးတတ်မှတ်ထားတယ်။ဆိုတော့ Nick Pope ရဲ့တန်ကြီးကလည်းတော်တော်လေးညံ့တယ်။ဒီကစားမကလည်းအသက်28နှစ်ရှိပြီး Oblak တောင်ပိုကြီးတယ်။နောက်ဆုံးတစ်ယောက်ကတော့ Van Foster ပေါ့။အသက်38နှစ်ရှိတဲ့ Watford ကတန်းဆင်းသွားတဲ့ကုလမ။ဘာကြောင့်ကြိုက်လဲဆိုတော့ကျွန်တော်နားမလည်ဘူး။ဒါပေမဲ့ကျွန်တော် Backup Goalkeeper တယောက်အနေနဲ့သူကြိုက်တယ်လို့တော့ထင်တယ်ဗျ။သူ့ကိုခေါ်မယ်ဆိုတော့နှစ်တန်း3တန်းလောက်ပဲပေးရတယ်။ဒီတန်းမှာ Yann Oblak ရဲ့ situation ကိုတခုကြည့်ရအောင်။ Oblak ကအခုလောလောဆယ်မှာ Atletico Madrid ကနေထွက်ခွာဖို့စဉ်းစားထားပြီးသူ့ရဲ့အနာဂတ်ကိုစဉ်းစားနေလို့ပြောတဲ့အချိန်မှာဒီကိုဘက်က
ခရိုရှားဂိုဒမာဂါဗစ်ဆိုတဲ့ဂိုဒမာကိုပေါင်6တန်းလောက်နဲ့ခေါ်နေတယ်ဇာဂရက်ကသူကအဲ့ဂိုဒမာကိုအတလတူကဂျိုးစားနေတယ်တကယ်လို့သူ့ကိုရခဲ့ရင် maybe တစ်ဖက်ကဂိုဒမာအော်ဘလက်ကိုလက်လွတ်ကောင်းလုပ်နိုင်တယ်တကယ်လို့အချက်စီဘက်ကခပ်ပါရီဇာဘလာကာနဲ့ပြောင်းရွှေ့ခြင်းမြင့်မြင့်မမနဲ့ကန်လိုက်ရင်လည်းဖြစ်နိုင်တယ်ဒီနေရာမှာကျွန်တော်ပြောလို့ပါရန်အော်ဘလက်လည်းခေါ်မယ်ဟာဗတ်လည်းခေါ်မယ်ဘန်ချေဝဲလည်းခေါ်မယ်ပြီးတော့စန်တာဘက်တစ်ယောက်လည်းထပ်ခေါ်မယ်ဆိုရင်ချက်စီမှာတော်တော်ကိုတန်း3000လောက်ဖြစ်သွားမယ်ဗျာ3000ပါအဲ့တော့ချက်စီဘက်ကအဲ့ပတ်စံတွေကိုပြန်ပြီးတော့ကာဗာလုပ်နိုင်ဖို့ဘသူတွေကိုပြန်ရောက်မယ်အန်ဂိုလိုကန်တီကိုသူတို့အင်တာမီလန်ကိုရောက်မယ်ပါညာတင်းထွက်နေတယ်ပေါင်တန်း80နဲ့တန်း90ကျားလောက်သူတို့တာဂက်ထားထားတယ်ဒီကြားထဲမှာဘာကာယူကိုက AC မီလန်ကိုပြန်မယ်ယူရိုတန်း30နဲ့40ကျားရှိတယ်ဗီတာမိုးဆက်စ်ကိုလည်းပြန်ရောက်ဖို့လုပ်နေတယ်အင်တာမီလန်ကိုပဲ10တန်းလောက်နဲ့နောက်ဒီနောက်တန်းကအမဆင်ပေါ့အမဆင်ကလည်းအင်တာမီလန်ကိုယူရိုတန်း20အစိတ်လောက်နဲ့သူသဘောတူညီမှုရထားတယ်ဆိုတော့ပက်ဒရိုဝီလန်ကိုလည်းထွက်ပြီးနောက်မီချီဘက်ရှွိုင်းကိုလည်းသူတို့ထုတ်ပို့လုပ်နေတဲ့အချိန်တစ်ဖက်မှာလည်းဒီဒန်နီဒရင့်ဝါတာဘာညာထွက်သွားမဲ့ကစားမတွေကတော့များတယ်ဒါပေမဲ့ပတ်စံရဖို့သူတို့မလုံနိုင်သေးဘူးကန်တီလိုကစားမဂျော်ဂျီနိုလိုကစားမတွေကိုရောင်းမှပဲပတ်စံပိုရမှာချဲစီနေနဲ့ဂိုဒမားကိုဖြည့်မယ်ဆိုရင်နောက်တန်းနဲ့ကွင်းလေကအကုန်လုံးကောင်းကောင်းရနိုင်မှာမဟုတ်ဘူးဒါတစ်ချက်စဉ်းစားစရာပေါ့ဆိုတော့အခုလောလောဆယ်မှာအဲ့ကစားမတွေကိုဖြည့်နေအောင်မှလောက်ခလာစားလဲအတိုက်တာတစ်ခုဒီပေးရနိုင်တယ်ချဲစီဘက်ကအခုပက်ဒရိုရဲ့ဝီလျံရဲ့ပြီးတော့မှအေဒင်ဟာဇက်တို့ဆက်စ်ဖရန်ကီဖာဘီဂရက်စ်တို့ပြီးတော့မှဒါဗစ်လူးဝီစ်တို့ဒီကစားမတွေကိုဆုံးရှုံးလိုက်ရတဲ့အချိန်မှာလောက်ခလာစားကပေါင်8သိန်းကျော်လောက်သူတို့ကလီယာဖြစ်သွားတယ်ဆိုတော့နောက်ရောက်လာမယ့်ကစားမတွေကိုတော့တေချာပေါက်သူတို့အနေနဲ့လာစားကောင်းကောင်းပေးနိုင်မှာဒါပေမဲ့သူတို့အနေနဲ့အဓိကကပြောင်းရွှေ့ကြီးတွေကိုပေးနိုင်ဖို့ပဲလိုတယ်ဆိုတော့ဒါ Chelsea နဲ့ Frank Lampard တို့က Riyadi မှာ fresh နေနဲ့မဖြစ်မနေလှုပ်ဆောင်ရမယ့်အပြောင်းအရွှေ့မှာဂိုးသမားနေရာရဲ့ defense နေရာရဲ့ left back နေရာရဲ့ပြီးတော့မှ Kai Havertz ရဲ့နေရာတနေရာပေါ့သူ၄နေရာ၅နေရာလောက်သူဖြည့်စရာရှိတယ်ဒါမှသာလင် Chelsea အနေနဲ့နောက်နှစ်ရာသီမှာ Manchester City တို့ Liverpool တို့နဲ့ gap ကို close ဖြစ်နိုင်ဖို့သူကြိုးစားနိုင်ွက်ရှိမှာဒါပရိသတ်တွေနေနဲ့ရောဘယ်လိုမျိုးမြင်လဲ Chelsea တင်ကကျွန်တော်ခုနပြောတဲ့ကစားမတွေထဲမှာဘယ်ကစားမတွေထပ်လို့သေးလဲဘယ်သူတွေကိုထုတ်တင်လဲနောက် Chelsea ပရိသတ်တွေနေရောတကယ်လို့ Regalan နဲ့ Banchi Wen နဲ့နှစ်ယောက်ထဲကတယောက်ရမယ်ဆိုရင်ဘယ်သူကိုလိုချင်လဲကိုမမဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်နေတော့